ကျွန်တော်အရင်ခါထက်ပြီးတက်ကပေါ်ပါပါမယ်ကျွန်တော်တို့ခဲအမျိုးသားနေဆိုဆိုတော့အဓိကနေပြတိုက်တမဆုံးအရေးကြီးဆိုတာအမျိုးသားဆိုင်စိတ်ပေါ်ပေါ်ရဖို့ဖြစ်ပါတယ်ဒါပြလို့ဆိုပြီးကျွန်တော်သမိုင်းကိုကျွန်တော်ကပြန်လုပ်ကလေးတွေအရှင်ကကျွန်တော်နိုင်ငံလုပ်ခဲ့တဲ့ကသမိုင်းကိုအခရခင်ရပါတယ်သမိုင်းကိုအခရခင်ပြီးမှပြီးစုပြန်မှဇာလုပ်လို့ဆိုစဉ်းစားခဲ့ပါတယ်ဒီစုပယ်မှာဇာလုပ်ဖို့လူစင်္ကလိုက်တိဆက်ဆိုရယ်အနာဂတ်ကလည်းကိုညှော်လုံးနေဆိုခိုက်ပါတယ်ဆိုကျွန်တော်အနာဂတ်မှာအကောင့်တွေဖော်ဖို့တော့ပြစုပယ်ကလည်းမှာလှုပ်ရှားရုံကံပါလက်ခဲ့တဲ့အခြေကသမိုင်းကိုအခရခင်ရပါတယ်ဆိုသမိုင်းကိုအခရခင်ပြီးကျွန်တော်တို့နိုင်ငံရေးလုလုပ်ခဲ့ဖို့လူမျိုးရေးလုပ်ခဲ့ဖို့ဆိုရခါမှာအခုရှင်ကတော့ခရယာမျိုးသားနိုင်ငံပက်လက်ပြီးကျွန်တော်တို့ကဇာလုပ်ခဲ့ပလေးဆိုတော့စိုက်နာပလက်တိအရှင်ခါမျိုးမှာရခိုင်မျိုးသားတိုင်းလူငယ်တိအတော့ကျွန်တော်ကသမိုင်းအမွင့်တစ်ခုကိုကျွန်တော်ပြရပါဦးပြန်ဒီပစ္စုပန်မှာသမိုင်းအမွင့်တစ်ခုကိုကျွန်တော်ကလာဆောင်ခဲ့ပြရပါဘူးဒါပေါ်လို့ဆိုကြည့်ဒီနည်းပစ္စုပန်ကလာမှာလှုပ်ရှားရုံးကနေခဲ့တဲ့မူဖို့ပေါ့ရောင်းတဲ့နေခဲ့တဲ့ရခိုင်မျိုးသားတိုင်းပလေးရှိတိပလေးမရှိတိရဲ့အင်းရှိကရခိုင်စစောစားလေရခိုင်ဤသူစားလေဆိုတော့သိနေမှုအောင်လို့လုပ်နေပါတယ်ညတော့ねကျွန်တော်ကတော့ဒီပိုင်းအခက်အမျိုးသားနေမှာဘယ်လောက်ထိအရေးကြီးလဲဆိုဆိုတော့ဖြစ်ရှိတော့ပေါ်ပါရှောင်းပါတယ်ရခိုင်အမျိုးသားနေကိုဖမ်းမယ်ဖို့တော့ကျွန်တော်ကမွန်ခရီရှောင်းဖောင်ကနေပြီးရခိုင်ရူမတောင်အထမှာဤနိုင်ငံတို့ငါနိုင်ငံတို့လို့တဖက်အကရင်ကရင်ဆိုင်မှာဖိုက်ပေါ်ကားပြီးရလူတိအရင်ကတော့ဒီဖက်ကားလေးတွေထွားကားလေးတွေရလောက်ဆိုင်ဖိုက်နေတဲ့နိုင်ငံလူမျိုးနဲ့ရောကောပြီးရရောင်းနေကားနိုင်ငံဆိုင်ရှုပ်ရှုပ်ပါတယ်နိုင်ငံနေခါမြင့်ကိုခေါ်ပါတယ်နိုင်ငံနေခါမြင့်ဆိုဆိုတယ်နိုင်ငံတစ်ခုကြီးအရှုပ်ရှာအာဏာပိုင်နိုင်ငံတည်တင်းဆိုကိုပြောဆိုပါဆိုတော့နိုင်ငံတစ်ခုကြီးအာဏာတည်တင်းဆိုကိုပြောတဲ့အချိန်မှာအေရှားရဲ့ငါးနိုင်ငံတို့လို့ပြောရဆိုတော့ဆိုထားတယ်ကဘာလို့ရောကောဆိုတာပြောပါတယ်ဆိုကြရောနိုင်ငံဇာနိုင်လေးမောင်ခရီချောင်းပေါင်းကအောင်းဘရွန်ရာပတီနဲ့အခဲရိုမန်တော်မှာလက်ကရရှာနဲ့တစနေခခု၌တခုလာရှင်ခေါ်ရမှာအိနိုင်ငံတော်ငါရခိုင်နိုင်ငံတော်ဆိုပြီးပြညာပါတယ်တဖက်အောင်းတော်နာပတိနဲ့ပွေလဲသဘောကြောက်ပါပါတယ်တဖက်နဲ့တဖက်လက်ဆောင်ပေတာပြီးခဲ့ပါတယ်မောင်မင်းဖရာတိကအတူတူပါခဲ့ပါတယ်ပျော်ဝဲဆောင်ပြီးကြောက်ပါခဲ့ပါတယ်ရောင်းပိုင်နှလုံးတွေအရကိုလူမျိုးကြီးကိုသိခံဖော်ဆောင်ခါရနေကိုကျွန်တော်ကစီမဲပူထားဖို့လိုပါတယ်ဒါပဲလို့ဆိုကြပထမဆုံးကျွန်တော်တခါလူတီးကလည်းအကရင်ပြီးခဲ့ဆိုရှိပါမာရူမွန်ခင်းနေပြီးသိတော့ခါရင်းနင်းကိုအခိုင်အမျိုးသားလေးသင်ပေးဖို့မဆောင်ပါလားလို့အကရင်ပြီးခဲ့ဆိုရှိပါတယ်ရောက်ပိုင်ပါဗျာမဟာမရမနီကိုပေါ်တော်လို့ကိုတွန်းခါရင်းနင်းကိုဟောအခိုင်အမျိုးသားလေးဖဲသင်ပေးလို့မဆောင်ပါလားစားတော့ဥက္ကမဝင်းကြီးကိုသင်ပေးဖို့မဆောင်ပါလားကြည့်ပါအမျိုးမျိုးပေါ်ခဲ့ပါတယ်ဆိုတော့ကျွန်တော်တို့ဒီအရှာတိကိုပြန်လုကေလိုက်တဲ့အရှင်ကပထမဆုံးနေပြတိုက်ပြီးနိုင်ငံရေးအလိုက်သာရပီပီပေါ်ပေါ်ရှိဖို့လိုပါတယ်နိုင်ငံရေးအလိုက်သာရပီပီပေါ်ပေါ်မဟိခကေခဲအမျိုးသားနင်းကြောက်ပါခဲ့တဲ့အရှင်ကဇာပယ်လုခဲ့ပါဘူးလေကျွန်တော်တို့တမိုင်းအဆတ်ဆတ်ကျွန်တော်တို့ရခိုင်လူမျိုးတိမှာရခိုင်ရှောင်းပေါ်တိမှာတဖက်လူမျိုးခရတိကိုတိုက်လို့အောင်ဝေးရခဆိုတဲ့ဟိပါတယ်ညအဝေးရခိုင်နင်းကိုကျွန်တော်ကရခိုင်လူမျိုးကြီးကိုသိကောက်ဖော်ဆောင်ပေးရဲ့နင်းဆိုပြီးကျွန်တော်ကကံပြုတာနဲ့တင်းဆက်မဲ့ဖို့ဆိုအများကြီးဟိပါရရပိုင်ပါဗျာရခိုင်လူမျိုးတိအတော်ကြဆုံလက်ခရနင်းဝင်းနေကြကိုပြတာဖိလာခဲ့တဲ့နင်းလူတယောက်ပဲလီတီလူပေါင်းစိမ့်နေပဲစီစီဒီနင်းကိုရခိုင်တို့ကနေဖတ်ချောင်းပါရဆိုလို့ရှိကခဲ့ရနေဝင်းနေပူဆွေးတရာဘူအခေနတ်တိကဖတ်နေပါကျွန်တော်ပြောချင်ဆိုကလူဆိုဆိုကအရေတော့လို့ရှိကကအင်းထောင်ထိမလက်ထက်ခဲ့ပါတယ်။ချောင်းပေါ်တီးကလည်းလက်ထက်ခဲ့ပါတယ်။ချောင်းပေါ်တပါလက်ထက်ထိမခါရင်နင့်ကိုရခိုင်မျိုးသားနဲ့ဆက်မဲ့ဖို့သွားပါလား။အရပိုင်ပါဗျ။ဖုံးတကိုလာရုံနဲ့ပြည်စုံခါရင်အရာမော်တီကလက်ထက်ခါဆိုမှာဟိပါလား။မင်ခဲ့ပါဘူး။သမိုင်းထေးကကျွန်တော်ကတစားစီတစားစီဆွေးလို့ဆက်လိုက်တဲ့အရှင်ကကျွန်တော်သမိုင်းထေးမှာပုံတကူလာရုံနဲ့နှလုံးနဲ့တောက်ပေါင်ခါရဲမော်ဒီရှိပါတယ်။ရောင်ရှောင်းထီကစေနှုတ်ယူပြီးကျွန်တော်တို့ကကျွန်တော်တို့ဘလောက်ထိထိပါလဲကျွန်တော်ဘလောက်ထိခံစားမှုပြည့်လဲ
ishon propolis gane galatis to ne graphic papentare yon pai so myo nai ngi akai thara pi bron re chon phon ti lu sao cha ti ko tui kha ge yon chon re rakhan myo da ni phai se na bu swa ma re ta shin thi ma aku kri myo hok ka la ma rakhan lu myo ti ga ko lu myo yi gong sik kha ne gong ka sa re ko phaw saung pi lu ni ge ti so ge yon luk ti ba ti phai phai aku si phai lu po ko phai phai yon chon ti ko le rakhan myo da ni phai se ma lo ra ba re so ge aku lo lo si yin nu ga ရခိုင်နိုင်ငံဆိုတော့ဟိပါလားလို့မင်းလို့ရှိကြတယ်ကပ္ပမရိဘုံမှာပြောင်းနေပါမြန်မာမရိဘုံမှာပြောင်းနေပါတယ်ကိုရခိုင်ပြည်တော်မှာလည်းပြောင်းနေပါတယ်ကျွန်တော်ကရခိုင်နိုင်ငံတော်ကရခိုင်လူမျိုးတယောက်ပါကျွန်တော်ကိုရခိုင်နိုင်ငံကိုကပ္ပလို့ဆိုင်မဲ့လို့ပါကျွန်တော်ရခိုင်လူမျိုးအဖိုက်ကိုစုပ်ကိုလည်းရက်တွေပါဆိုကြရခိုင်နိုင်ငံတော်ဈာမလေးအခုကပေါ်ခါလေရခိုင်နိုင်ငံတော်လို့ဆိုကြကျွန်
要剥开的是开的，就让那天嘛，我心里干的嘛。就有那年我见到录像里嘛，有那年我见到录像里，当年刚刚过山里嘛。所以有那年，别是送送了卡拉路，没了路去干个好吧？别是送送了卡嘛，咱那个嘞，他可能那些是那礼物，什么那不是咱的嘛？见到怕了开那年东西，别是送送了玩的。怕是看那年东西，别是送送来路走路去，怕是看那年东西，稀罕。稀罕拉路没呢，稀罕玩路不拉吧？咱那亲家稀罕玩的，他可能想那点些那口他姑拉些口拉吧。有你亲家，忙可以干，你别个。你看那年多路费没卡死人，今年路看咋地都可怕了，工资不高嘛的，高薪嘛，你看牛粪你一块，他姑拉些口拉过啦，讲把那点路数路稀罕的，黑子面你看路牛子的，有你看那嘛。让高比的拉你个吧，他们老说了西卡个，他看咱的一牛下一些地个，他婆婆婆婆拉比个，阿妹阿平呢一个吧，我比个表呢牛下一些地包拉个吧，他看嘛牛牛说起，他看嘛男人说起，他看嘛杨杰蒙说起，他看嘛忙起，他看嘛过年过七年呢拧开，要不说牛的，俺包拉个吧，阿古阿青嘛，第一个反应是个，他看。那些的，该他妈些的个，过没有财富落的，过没有财富多，只能入白落个的个，不不落的，只能入白能给他妈的个，不不也白，他妈啥的个嘞，不不落的。那该小不拉碰的，你那倒卡说过，这地不拉偷地卡说过，那该牛蛋的上面来的说的，要恁些个，培养的恁拉个，去苦苦加把苦的，牛蛋确实没包拉吧。你离开你的苦，没有在开，没有在你交班来个里头，我你把拉拉开毕业，培养在呢，没出来毕业，你看啥吧？就那路上说话，一年的开始的，开始蛮细的，过有过才十年，就那我如果为了开，我里头开，忙里头开，所以是干部，不外乎多，他过来是考拉过来开，没有在你身边是什么的，要想来就那不话吧，要想来就那啥吧。就那路能源路的时候个，我入开能源路，前面路路，我入开能源路，路上路，入开路苗吧路，这第一次呢不好能给摆。要到呢，就那入开能源道路，不然哩，不就那路个，我们这个速度不说嘛，一年性格，他看把路嘛是入开啥地方，别的嘛是入开啥地方，入开什么地方，刚好二十公里吧个。要到呢，技术路路。还牛蛋呢？我三百个我收了西卡的。那个啥呀？那是那考古呢？那古拉是考古，那老难呢嘛？毛克里跟阿卡里对，毛克里我来公布一遍，还是蛮我来突破的公布一遍。那还牛蛋牛蛋公牛蛋民工的，一，你啥让贴地嘛？让贴地嘛？那肯定看上南坡多，这路是看南岸旅游，咱北边路南岸不历史多，现在要不？有你我，我看路上你 apply， 上面给不少我，就那这个马路嘛，很容易看到的我吧，北头嘛很容易看到的我吧，刚刚没得人看嘛，几多道嘛嘞。